空一幕是阿的。ကျွန်တော်ဗမာမှာအယူရှိတဲ့မင်းကလေးတွေမြေကံမှဲ့ပါလို့ရှိရင်သူ့ရဲ့ရည်စားတော့ဘာလို့အဲ့လိုဖြစ်တတ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာလေးဇာလန်လေးတိဆောက်ထားပြီးတော့သူတော်ဘာစိတ်ချမ်းသာရင်မင်းလည်းကုသိုလ်ရပါတယ်အများဆုံးဖွင့်တာဘာလို့ဖြစ်လဲကျွန်တော်မိရအများဆုံးဖွင့်တယ်ကျွန်တော်အများရင်းနေတိုင်နေဆိုတော့အဲ့မင်းသားနှစ်ယောက်လုံးနဲ့သွားတိုက်ဆိုင်တယ်တိုက်ဆိုင်တော့ကျွန်တော်အဲ့ဒီဟိုဟိုတလောကအဲ့ဒီပြီးခဲ့တဲ့တပတ်လောက်ကကိုဝေကြီးနဲ့တွေ့တော့ဒါအဲ့ဒီဟာလေးတော့မဥညောင်မှဟိုဥညောင်ကားထဲထည့်ဖို့သူတော့မှပြောပြစ်သေးတယ်ကျွန်တော်ကပထမဖန်တီးထားတဲ့စက်ကမြေရေကန်ဆိုတာကျွန်တော်ဗမာမှာအယူရှိတဲ့မင်းကလေးတွေမြေရေကန်မှဲ့ပါလို့ရှိရင်သူ့ရဲ့ရည်စားတော့ဘာလို့အဲ့လိုဖြစ်တတ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာလေးဇာလန်လေးတိဆောက်ထားပြီးတော့ဇာလန်ပြီးတဲ့အချိန်မှာဒီတချင်းကလည်းအိမ်မားကအများဆုံးဖွင့်တာဘာလို့ဖြစ်လဲကျွန်တော်မိရအများဆုံးဖွင့်တယ်ကျွန်တော်အများရင်းနေတယ်သိကြိုက်တာပဲဒါပေမဲ့ဇက်ဝင်ငန်းဟိုအထဲထဲမှာတရုတ်ဆောင်တဲ့ကလေးမလေးဆိုလို့ရှိရင်ကျွန်တော်တော့သဘောကျတယ်ဟလာအဲ့ဒီကောင်မလေးကိုအဲ့ဒီမှာဒီမှာမြင်ဘူးတော်တော်သဘောကျတယ်ဟိုမြင်နေစိန်ကျွန်တော်အနေနဲ့ပေါ့နော်သူကတော့ဟိုနာမည်ရှိရင်ရှိမှာပေါ့ဒါကျွန်တော်ဘက်ကဥစ္စာဖြစ်တော့ခွင့်လို့ပါဆိုတော့တရုတ်ဆောင်တာဒီသူ့ရဲ့ရည်စားသူများနဲ့ဟောသွားတဲ့အချိန်မှာသူကြံခဲ့တဲ့မျက်နှာပေါက်တွေပါအိုက်ကင်လောက်တာကျွန်တော်အရင်သဘောကျတယ်ကျွန်တော်စိတ်ထဲမှာအဲ့ဒီအချိန်လေးရောက်နေတယ်ဇလန်းလေးကကျွန်တော်ဖန်တီးထားပြီးသားဒီမင်းသားနှစ်ယောက်နဲ့မင်းသမီးတယောက်ကဇလန်းလေးပေါ့အဲ့ဒီဇလန်းလေးကနေပြီးတော့နောက်ဒီတချင်းကဘယ်သူနဲ့သွားဆိုင်နေဆိုတော့အဲ့မင်းသားနှစ်ယောက်လုံးနဲ့သွားတိုက်ဆိုင်နေတယ်တိုက်ဆိုင်နေတော့ကျွန်တော်အဲ့ဒီဟိုဟိုတလောကအဲ့ဒီပြီးခဲ့တဲ့တပတ်လောက်ကကိုဝေကြီးနဲ့တွေ့တော့ဒါအဲ့ဒီဟာလေးတော့မှဥညောင်မှဟိုဥညောင်ကားထဲထည့်ဖို့ဆိုတော့သူ့တော့မှပြောပြစ်သေးတယ်ကောင်လေးနဲ့ဆရာဝန်လေးနဲ့ကောင်မလေးနဲ့အရန်ချစ်ကြတယ်အရန်ချစ်ကြရင်းနဲ့ဒီကောင်မလေးကနောက်တစ်ယောက်သွားတွေ့တယ်နောက်တစ်ယောက်သွားတွေ့ပြီးတော့ဂျူမေဘိုင်အထိလှုပ်ထားပြီးတော့မှနောက်တစ်ယောက်သွားတွေ့ရကျော်သူကြံခဲ့တယ်ကြံခဲ့တော့အဲ့ဒီချင်းကပထမဆရာဝန်လေးနဲ့သွားတိုက်ဆိုင်နေတယ်မင်းတကယ်ချစ်ရင်နဲ့မင်းဥစားမင်းဝမ်းနေမနေနဲ့မင်းဥစားစာသားနဲ့အရန်လိုက်တယ်ဆိုတော့တခါဟိုဘက်ကောင်လေးနဲ့အိမ်တော်ချသွားပြီးမှတခါအဲ့ဒီမှာလည်းအိမ်တော်ကြီးတွေအဆင်မပြေဘူးအဲ့တော့ကွဲတာဘဲတာဖြစ်တော့ဟိုကောင်လေးချစ်တာ哦ဆိုတော့ဒီကောင်ကွဲတဲ့အခါကျတော့လေဒီသင်းနဲ့တခါပြန်လိုက်နေပြန်လိုကေးရှင်းနဲ့ကျွန်တော်ကမရနိုင်ပြန်ဘူးဟင်းမရနိုင်ပြန်ဘူးဒါပေမဲ့မရနိုင်ဘူးဆိုရင်လည်းကျွန်တော်ဆရာဝန်လေးကိုတော့စဉ်းစားတော့ပါတယ်ဆရာဝန်လေးကနေမျိုးလေးကဆရာဝန်လေးလုပ်မယ်ဆိုရှင်ကျွန်တော်အဲ့ဟာလေးတော့ကျွန်တော်အဲ့လိုလေးတော့စဉ်းစားထားတာပေါ့နော်ဒီဟိုမော်တော်လေးနေပဲ့တောင်လေးနေသွားတဲ့ဟိုဆရာဝန်လေးဆိုတဲ့ဟာမျိုးလေးအဲ့ဒါမျိုးလေးတော့ကျွန်တော်စဉ်းစားထားတာပေါ့ဟိုမင်းသားမင်းမီးဖိတ်ဖြစ်လို့ရှင်ပြောပါမယ်ကျွန်တော်တို့ဒီဟာကျွန်တော်ဗုဒ္ဓဘာသာတိုင်းပြည်ဖြစ်နေတဲ့တရားမျိုးရှေးထုံးလည်းမပင်နဲ့ဈေးထုံးလည်းမလွယ်နဲ့တဲ့ဒါတွေကမဟုတ်ဘူးလေဒါကျွန်တော်တို့မတိုင်ခင်အစဉ်ဆက်ကလက်ခံလာတာလေဆိုအခုနကကျွန်တော်နဲ့ကျွန်တော်ဟိုပြဿနာဖြစ်ခဲ့တဲ့ဖရဲကျွန်းဆိုတာကျွန်တော်ဖန်တီးခဲ့တဲ့စကားလုံးမမဟုတ်တာဒါပေမဲ့ရုပ်ရှင်ထဲမှာကျွန်တော်ထည့်သွင်းလိုက်တော့ကျွန်တော်ကိုပြဿနာတက်တဲ့အစင်ဖြစ်သွားတာပေါ့ဒါတွေကတချို့ဟာတွေကြတော့ကျွန်တော်ဖန်တီးခဲ့တာမဟုတ်ဘူးဒီအခုလိုပဲဒီစကားလုံးလဲမျက်ရည်ကံမှဲ့ဆိုတော့မျက်ရည်ကံဆိုတာမျက်ရည်ကံဆိုတာ ਨੇ မင်းကလေးတော်တော်များများတည်ကြတယ်လေမျိုးဆိုမျက်ရည်ကံမှဲ့ပါလို့ရှိရင်သူရည်စားကွဲတာလည်းကောင်းအိမ်တော်ကြိုက်ယောက်ျားဆုံးတာတော့လည်းကောင်းဆိုတော့အဲ့လိုမျိုးလေးတွေရှိခဲ့ဘူးတော့ဒီဇက်ကအဲ့လိုမျိုးလေးလှုပ်ထားတာဒီဟာကျတော့ဟိုပတ်စံပြန်ရှာမှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကတော့အတင်ပြထားတယ်သူတို့ဘက်ကတော့ဟိုဆုံးဖြတ်တာတော့ကျွန်တော်ဟိုသူတို့ကဟိုကိုဆုံးဖြတ်တဲ့ဟာကကိုနေပတ်စံရခြင်းမရခြင်းသူတို့ပြန်တွေ့ရမှာဘူးဓမ္မောင်းလည်းသူတို့တွေ့ပြီးတော့ဒါသူတို့ပြန်ညှိကြမှာပေါ့စိုက်တယ်ကျွန်တော်ကအဲ့ဒီတချင်းလာပြီဆိုကျွန်တော်ရိုက်မဲ့ရုပ်ရှင်တွေကအယုတ်တွေသွားမြင်နေတယ်မရရသေးတဲ့အယုတ်တွေကျွန်တော်ဘလို့ရိုက်မယ်ဆိုတဲ့ဟာတွေမြင်နေတယ်ပေါ့